အားလုံးပဲမင်္ဂလာပါညီတို့ channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်ဝင်မြဖတ်မယ့်အကြောင်းအရာကတော့ကျွန်တော်တို့ Gmail မှာဒီ email Gmail ပေါ့နော်ပုံမှန် email ပေါ့ဒီစာတစ်စောင်ပုံမှန်ပေါ့တခြားတရားရောက်စီကိုစာဘယ်လိုပို့မလဲဆိုတော့လည်းပတ်သက်ပြီးတော့ကျွန်တော်ဝင်မြဖတ်မှာဖြစ်ပါတယ် email အခုမှစာပုံးတဲ့လူတွေတွေ့ကြတာဒါ the beginner တွေတွေ့ပေါ့ okay ဆိုတော့ပထမဆုံးねကျွန်တော်တို့ဒီမှာ compose ဆိုတာရှိတယ်ပေါ့နော် compose ကိုကျွန်တော်တို့နှိပ်ရပါမယ်နှိပ်ပြီးလို့ရှိရင်ဒီမှာ to ဆိုတာရှိတယ်ပေါ့နော် to ဆိုတာရှိတယ်2ဆိုတာဘယ်သူစီပို့မှာလဲ2ဆိုတာကတော့အဓိကကို page ချင်းတဲ့ပုံကိုတရားရောက်ပါတော့နော်ကို page ချင်းတဲ့ပုံကိုတရားပဲဖြစ်ပါတယ်ဥမာဆိုတော့ဒီမှာဆိုတော့နော်တရားကြတော့ဒါ email ပေါ့နော်ဒါပြီးရင် subject ပေါ့နော် subject ဆိုအကြောင်းရပါလဲနော် okay this is very important ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်ရှိတာစာပို့လို့ရှိရင် CC BC ဒါတွေကပါတယ်လို့ပေါ့နော် CC ဆိုတာက carbon copy လို့ခေါ်တာပေါ့နော်ဒီမှာ carbon copy BCC ဆိုတာကတော့ဒီကျွန်တော်တို့ဒီနေရာမှာဒီ blind carbon copy လို့ခေါ်တာပေါ့နော်ကျွန်တော်တို့2ကိုနှိပ်လိုက်လို့ရှိရင်ဒီ2ကိုနှိပ်လိုက်တာပို့ပြီးတော့ဒီအရေးကြီးတဲ့ပုံကိုဖြစ်တယ်ပေါ့နော် CC ကြတော့ CC ရဲ့အတိတ်ပဲကြတော့ကျွန်တော်တို့ CC ခံတာကြတော့ဒီ add content ဆိုပေါ့နော် pro ကိုကျွန်တော်တို့ကဒီဥတယောက်ကိုဘယ်လို CC ထိလိုက်တဲ့အတိတ်ပဲကကြတော့ဒီဥတယောက်ကိုနော်ပြီးစီခြင်းနဲ့ဒါပေမဲ့လည်းအရင်မကြည့်ဘူးเนาะဒါအရင်ဒီပုံမောဒီသူတို့အကြောင်းပြန်စရာလိုမလို့ဘူးเนาะဒါ CC ထိတဲ့ပေါ်ပေါ့เนาะ2ဆိုတာကပို့ပြီးတော့အရေးကြီးတယ်เนาะပြီးလို့ရှိရင် blind BCC ဆိုတာကျတော့ blind carbon copy ခုနပြောတဲ့ contents added ပေါ့เนาะ in the BCC section will not be seen ဆိုတော့ by other recipients ဆိုတော့ဒီ BCC ရတဲ့လူတွေကြတော့ပေါ့เนาะဒီ BCC ရဲ့ရတဲ့လူတွေကျတော့တခြားလူတွေပေါ့နော်ဒီမှာဒီ CC ထဲတဲ့လူတွေပြီးလို့ရှိရင်ဒီ2ထဲတဲ့လူတွေဒီ BCC ထဲတဲ့လူတွေကိုမြင်ရမှာမဟုတ်ဘူးเนาะဒါကြတော့ဒီကျွန်တော်တို့ email ပို့တဲ့အချိန်မှာဒါထဲတဲ့ပဲပေါ့နော် CC ထဲတယ်ပြီးလို့ရှိရင် BCC ထဲတယ်ပေါ့နော် okay မထဲဘူးဆိုရင်တော့ကျွန်တော်နှိပ်စရာမလိုပေါ့ပြီးလို့ဒီနေရာမှာတော့2ပေါ့နော်2မှာ form ဟောဒီရပေါ့နော်ဒီမှာစာပို့မယ်ပြင်နော်စာပို့မယ်ပို့ပြီးလို့ရှိရင်ဒီနေရာမှာကိုမှထည့်ကျင်တော့ best regard ပေါ့နော် best regard လာကိုမှပြီးရင်ဒီတရားမှာ thank you လာပေါ့နော်အမှန်တရား thank you ပြီးရင် best regard ကိုနာမည်ဆိုကိုနာမည်ပေါ့နော်ကိုနာမည်ပြီးလို့ရှိရင်ဒီမှာတခြားတယ်ထည့်လို့ရပါဖုန်းနံပါတ်ထည့်လို့ရတယ် email ထည့်လို့ရတယ်နော် email ထည့်လို့ရတယ်ပြီးရင်တခြားကိုရဲ့ဒီsocial media တွေပေါ့နော်အဲ့လိုမျိုးဟာဆိုနော် okay ပြီးလို့ရှိရင်ဒီဟာကြတော့ပြီးရင်ဒီမှာအကုန်လုံးပြီးသွားရင်တော့ send ပေါ့နော် send မပေါ့ခင်မှာဒီနေရာမှာကျွန်တော်တို့က formatting option ပေါ့ formatting option ဆိုတော့ font တွေပြောင်းလို့ရပြီပေါ့နော်ဒီမှာဆို sense တွေဒီ white ရှိမယ်ပြီးလို့ရှိရင်ဒါကြတော့ဒီ control ဒီ select all လို့ပေါ့နော်ပြီးလို့ရှိရင်ဒီမှာစာတွေပြောင်းလို့ရတယ်ပြောင်းပြီးရင်ပြီးတော့ text ပေါ့နော်ဒီ text ပြောင်းလိုက်ခြင်းတွေက select လုပ်တယ် select လုပ်ပြီးတော့ဒီမှာ large လုပ်လို့ရတယ်ပြီးရင် small လုပ်လို့ရတယ်ပေါ့နော်ပြီးရင် normal လုပ်လို့ရတယ်ပြီးလို့ရှိရင် bold တင်လို့ရတယ်ပေါ့နော် bold တင်တယ်ပြီးရင် select လုပ်တယ် bold ကိုဖြောက်တယ်ပြီး italic ပေါ့နော် italic လုပ်လို့ရတယ်နောက်တစ်ခုကျဒါ underline ပေါ့နော် underline လုပ်တာ underline လုပ်တယ်ပြီးနောက်တစ်ခုကျဒီဟာ A ပေါ့ဆိုတာ color เนาะကိုယ် background color ဘယ်လိုလုပ်မလဲဆိုတော့ background color เนาะဒီမှာ image ပေါ့เนาะ background color ပြီးရင်ဒီလိုအဖြူဆိုရင်ဒီမှာအဖြူတဲ့အဖြူပေါ့เนาะ okay ပြီးရင်ဒီဟာဒီကို select လုပ်မယ် select လုပ်ပြီးတော့ဒီနေရာကိုရဲ့ font ကဘယ်လိုပြောင်းချင်တာလဲပေါ့เนาะဒီ font ကိုအနည်းဒီလိုမျိုးဖြစ်ပါပေါ့เนาะအနည်းဆိုရင်အနည်းကိုကြိုက်တဲ့အရာဒါကျ default ပေါ့เนาะ default ဆို image okay ဒီမှာ image ဒီလိုမျိုးဖြစ်ပါအောင်ပေါ့ပြီးနောက်တစ်ခုကျတော့ဒီနေရာမှာကိုကဒီစာကိုဘယ်လိုထည့်ရလဲပေါ့เนาะတစ်ထားချင်တာလားအဲမှာစစောင်းထားချင်တာလားเนาะဒီလိုမျိုး okay ဒါကိုလို့ပြီးနောက်တော့ဒါကျတော့ဒီလိုမျိုးပေါ့ okay ဒါဘေးနားခေါ်တယ်ပြီးလို့ရှိရင်ဒီဟာကိုဒီလိုမျိုးခေါ်ပေါ့နော် okay ပြီးရင်ဒီဟာဒီလိုမျိုးပေါ့point နဲ့ပေါ့နော် 1.2 ဒီလိုမျိုး point နဲ့ကိုကထည့်ချင်တာလားပေါ့နော်ဒီဟာတွေကိုကျွန်တော်ထည့်လို့ရပါတယ် okay ပါဒါကြပြီးရင်နောက်ထပ်ပါရှိလဲဆိုတော့ကျွန်တော်မှဒီနေရာမှာ attach file ဆိုတာရှိတယ်ပေါ့နော်ကို attach file ပဲ attach ထည့်ချင်တာပေါ့တက်ပုံဖြစ်ဖြစ်ဗီဒီယိုဖြစ်ပါပို့ချင်တယ်ပေါ့နော်ပို့ချင်တဲ့စီကိုဒီမှာဒီ attach ကိုနှိပ်လိုက်ရင်ကျွန်တော်ကနေရာတစ်ခုရောက်ပါအောင်ပေါ့နော်အမဆိုပါဆိုဒီမှာဒီတက်ပုံပို့ချင်တာလားဒါမှမဟုတ်ရင်လည်းကျွန်တော်တို့ file တစ်ခုကိုပို့ချင်တာလားပေါ့နော် file ဆိုရင် file ပေါ့နော်ဟိုမှာ file ဆို file ပေါ့ဒီဟိုဆိုဒီမှာနေလိုက်မနေပြီးတော့ကျွန်တော်ဒီအောက်မှာကိုက
bay file ပေါ့နော်ဒီ file အကုန်လုံး sock ဒီလိုမျိုးပို့ချင်တာပေါ့နော်okay ဒါဆိုရင်ဒါ NyiZaw poster နော်ပြီးရင်ကျွန်တော်တို့က open နှိပ်လိုက်မှာနော် open နှိပ်လိုက်ဒီနေရာမှာသူကဒီလိုမျိုးပေါ်လာမယ် okay ပြီးရင်ကျွန်တော်ဒီဟာကိုဒီ insert link ပေါ့နော် link ကိုထည့်လို့ရပြီးရင်ဒီမှာ insert emoji ပေါ့ emoji ပေါ့ဒီဟာတယ်ရည်တာတော့ပြုံးလာတော့နော်တခြားတယ်ကျွန်တော်ဒီနေရာတယ်ဒီမှာနော်ဒါလည်းကျွန်တော်ထည့်လို့ရပြီတယ် okay ဒီဟာလည်းကျွန်တော်ထည့်လို့ရပြီနော်ဒီမှာ okay ပြီးရင်နောက်တစ်ခုကြတော့ကိုကစာပို့တော့မယ်ဆိုရင်ဒီမှာ insert file using Google Drive ပေါ့နော်ကိုက Google Drive မှာရှိတဲ့ Google Drive မှာရှိတဲ့ဒီ file တခုเนาะအဲ့ဒါကိုကိုကဒီဟာနှိမ့်လိုက်ရင် insert ဆိုရင် insert ရောက်ပါပေါ့ insert ဆိုတာကတကယ်လို့ file ကြည့်လို့ရှိရင်ပေါ့နော်ကိုကဒီ Google Drive နဲ့ဖုန်းရပြီးရင်ဒီမှာ insert photo ပေါ့ okay ပြီးရင်ဒီဟာကျတော့ဒီ turn confidential mode ပေါ့နော်ဒီ confidential mode ကိုဖွင့်ထားတာပေါ့နော်ဒီ passcode နဲ့ပေါ့နော်ဒီ email ကိုဘယ်ကနော်ဖွင့်ရမလို့မဖွင့်ရဘူးတော့ဒီရဲဆိုရင်ကပြပြောက်သွားမှာ expire ဆိုတဲ့တပည့်ပြီးတာနဲ့ဒီ link ကဒီ email က expire ဖွင့်လို့မရတော့ဘူးเนาะအမတရားရောက်စီအလိုမျိုးဒါပြီးလို့ရှိရင်ဒီ SMS passcode ပေါ့เนาะဒီဟာပို့လိုက်ရင်က SMS passcode ရမှာပဲကဖွင့်ခွင့်ရှိမှာပေါ့เนาะ okay ဒီဟာကျတော့ save ပေါ့ပြီးရင် save လုပ်လို့ရတယ် okay နောက်တစ်ခုကျ signature ပေါ့ဒီ ဆိုတော့ဒါ manage signature signature ထည့်လို့ရတယ်signature ရှိ signature ပေါ့เนาะဒီမှာဒါကိုရဲ့ signature okay signature create new signature ပေါ့နော်ဒီမှာ signature ဆိုရင် signature name ဒီမှာဆိုပါစို့ okay ဒီလိုပြီး create ပေါ့နော် okay ဒါကြဟုတ်ကဲ့ပါအလုံးဒါကြတော့ကျွန်တော်တို့ email ပို့တဲ့အချိန်မှာဘယ်လိုပို့မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေငယ်ရှင်းပြပါတာပဲဖြစ်ပါတယ်เนาะတကယ်လို့ဒီမှာမရှင်းတာရှင်းရင်ကျွန်တော်ရဲ့ YouTube ဒီ channel မှာ comment box မှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ် comment မှာဒီလာပြီးတော့ mail လို့ရပါတယ်လို့ဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်